စီးကလာအစီအမြင့်တဲ့ချိန်တုန်းကဂျာမနီနိုင်ငံဘာလင်မြို့တော်ကိုအရှိနေအောင်ပိုင်းခြားထားတဲ့ဘာလင်တိုင်းရဲ့အစီအပိုင်းကြီးတစ်ခုကိုအမေရိကန်ပြည်ထောင်စုဝါရှင်တန်မြို့တော်နိုင်ငံတိုင်းဌာနရှိတဲ့နေရာမှာဂျာတာဘေးနေကရွှေ့ပြောင်းခြားထားလိုက်ပါတယ်။အမေရိကန်ရဲ့တန်တမာရေးဆိုင်ရာသမိုင်းကောင်းဇာတ်လမ်းတွေကိုပြသထားမဲ့ဆောက်လုပ်ဆဲပြတ်တဲ့အသည့်တစ်ခုဖြစ်တဲ့အမေရိကန်တန်တမာရေးဌာနမှာခြားထားလိုက်တာပါ။အဲ့ဒီပြတိုင်းမှာနှစ်များစွာတလျှောက်ကမ္ဘာကြီးရာတွေကိုမัลတီမီဒီယာပြောက်ွက်တွေအရာဝတ္ထုပစ္စည်းတွေစသည်အပြင်ပြတ်တက်မှာပါ။ဒုတိယကမ္ဘာစစ်အပြီးနောက်ပိုင်းနှစ်တွေမှာအနောက်ကမ္ဘာနဲ့အရှေ့ဥရောပနိုင်ငံတွေအပါအဝင်ဆိုဗီယက်ပြည်တော်စုအကြပိုင်းခြားထားခဲ့တာကိုဘာလင်တိုင်းနဲ့ကူစားပြုဖော်ပြတာပါ။ဘာလင်မြို့တော်ကိုပိုင်းခြားခဲ့တဲ့ဘာလင်တိုင်းဟာ43ကီလိုမီတာရှည်လျားပြီး1962ခုကနေဖြိုချပျက်စီးလိုက်တဲ့1989ခုနှစ်တည်းရှိခဲ့ပါတယ်။1990ပြည့်နှစ်မှာတော့ဂျာမနီနဲ့နိုင်ငံပြန်လည်ပေါင်းစည်းခဲ့တာပါခင်ဗျာ။